민가 그러면 전화 걸어 니게 봐. 두비 좀이 되냐에 너 소외야 되네. 고 수지 대사 비다만 피 바래. 스카이 라인 디베이블 놈아 존나 26이가 옛날 지와네 냥라 여고 시다가 까지나시 칼리나시 카만 이야 90라운에 원역 시니미 피시리 유송 떠자가 피수 2고래 패시 떠알로 띠야 바래. 냥라 여가 100라고 웬웨비 피시 2초 유송 떠자가 옛날 지와 마로 니 ဒီချို့ဝီဘီတီဗီကွန်ပျူတာဗီတာအေးတန်တက်တာဝက်ဗီဒီယိုတွေကိုလည်းဝင်တော့ဖြည့်စည်းကြောင်းဆွေဆွဲပြနကတ်တရန်မီဇက်ဝင်ခုနတောင်းဝဲဟုံးပစ္စည်းတွေနဲ့ဝက်စားတွေဈေးဆိုင်မှာရှိတဲ့ကွန်ပျူတာတွေလည်းယူသွားပြီးပြည်သူတို့ကိုလည်းဖန်စီသွားကြောင်းမျက်မြင်တွေကပြောပါတယ်တစ်ဆက်တည်းမှာပဲတက်တုံအမေရိကန်ကုန်တယ်ဆောက်တဲ့ဂျီယော်တွေကိုလည်းဝင်ဝင်သွားကြတာဖြစ်ပြီးဘာတွေယူသွားတယ်
ပစ္စည်းတွေယူတာတွေပြုလုပ်နေတဲ့အတွက်ဒီရွာနယ်ပြည်သူတွေဟာစောင့်နေခက်ခဲလာတဲ့ပြင်သူတို့စုဆောင်းထားတဲ့ရွှေငွေနဲ့ပစ္စည်းတွေလည်းဆုံးရှုံးလာနေတယ်လို့ဆိုကြပါတယ်ခင်ဗျ။နောက်မြောက်မြို့လူနာရှင်လူငယ်များအသေးဆုံးအကိုစစ်ကောင်စီတပ်တွေကဂျူလာ26ရက်နေ့မနက်မှာခိုးဝင်ပြီးတော့ဂျုံငန်တွင်မှွေနောက်ရှာဖွေကအများပြည်သူတွေလှူဒါန်းထားတဲ့ပစ္စည်းတွေကိုဖျက်ဆီးသွားကြောင်းသိရှိရပါတယ်။ဘုံကြီးကျောင်းလေးကိုခိုးဝင်ပြီးတော့ဘေးကဗရင်းပေါက်ကိုရအောင်ဖွင့်ပြီးခိုးဝင်ခဲ့ကပစ္စည်းတွေကိုမှွေနောက်ရှာဖွေပြီးဖျက်ဆီးသွားကြောင်းတရားဝင်မှပုံတင်ထားတဲ့အသင်းကသူတို့ကြောင့်ပဲရန်နာထားတာ3လ4ပါးရှိပြီဖြစ်ကြောင်းဘာလို့ခုလိုလုပ်လဲဆိုတာကိုမသိကြောင်းအသင်းဝင်သူကဆိုပါတယ်။ပြူရိုင်းဟာနေ့စဉ်ဒီလိုနာကြီးမုံဒီဆက်ဆုပ်စရာတွေအပြည့်နဲ့ကြော့ဖြတ်နေရကြောင်းကျမ်းမာအောင်နေကြစို့အလုပ်ပလုပ်ကြစို့ညီညွတ်ကြစို့ဆက်အနာရှင်စနစ်ကြာဆုံးစေရမယ်ရည်ရွယ်ပုံအောင်ရမယ်လို့ပြူနာရှင်လူငယ်များအသင်းရဲ့စတင်တည်ထောင်သူလည်းဖြစ်ရောင်မြမျိုးနယ်ပြည်သူ့တော်ကိုယ်စားလှယ်လည်းဖြစ်သူဦးဝေလင်းအောင်ကသူ့လူမှုကွန်ရက်မှာရေးသားထားပါတယ်ပြူနာရှင်လူငယ်များအသင်းဟာရောင်မြမျိုးမှာတွေးလူတန်းတာလူနာတင်ကကူညီတာစေယုံကလူနာတွေကိုမနှံ့ညဆံပြုတ်လူရန်းတာနဲ့ကိုဗစ်ကာလပထမလှိုင်းနဲ့ဒုတိယလှိုင်းတို့မှာအတင်းကဥဆောင်ပြီး facility quarantine center တွေဖွင့်လက်ကအခမဲ့ကူညီဆောင်ရွက်ပေးတာတွေကိုလုံဆောင်ပေးခဲ့တဲ့အတင်းဖြစ်ပါတယ်ခင်ဗျာ license ပိတ်သိမ်းခံထားရတဲ့သတင်းဌာနတွေကိုဆက်သွယ်သတင်းပို့တဲ့သတင်းတောက်တွေအနေနဲ့ပြဿနာတစ်စုံတစ်ရာဖြစ်လာရင်တာဝန်ယူဖြေရှင်းပေးမှာမဟုတ်ဘူးလို့စစ်ကောင်စီရဲ့သတင်းမီဒီယာကောင်စီကဇွန်လ25ရက်နေ့မှာကြေညာချက်ထုတ်ပြန်ပါတယ်စစ်ကောင်စီအာဏာစသိမ်းတဲ့ဖေဖော်ဝါရီ1ရက်နောက်ပိုင်းကလေးကသတင်းသမားအများပြားဖမ်းဆီးခံခဲ့ရတယ်လို့တရားစွဲဆိုခံရတာထောင်ချခံရတာတွေရှိပါတယ်စစ်ကောင်စီလက်အောက်ခံသတင်းမီဒီယာကောင်စီရဲ့ထုတ်ပြန်ချက်ဟာပြည်တွင်းကသတင်းသမားတွေကိုချင်းချောက်တာဖြစ်ပြီးတနင်္ဂနွေလုံးကပြည်သူတွေရဲ့သတင်းအချက်အလက်ရပိုင်ခွင့်ကိုပိတ်ပင်မှုကြိုးစားတာဖြစ်တယ်လို့သတင်းသမားတွေကပြောပါတယ်စစ်ကောင်စီရဲ့တရှိမှုကဥပဒေနဲ့ညီညွတ်မှုမရှိသလိုစစ်ကောင်စီဖွဲ့စည်းထားတဲ့သတင်းမီဒီယာကောင်စီရဲ့တရှိမှုကလည်းဥပဒေနဲ့ညီမညီဆိုတာမေခွန်းထုတ်เสียရှိတယ်လို့ရန်ကုန်အခြေစိုက်သတင်းစာဆရာတယောက်ကပြောပါတယ်အဲ့လိုချင်းချောက်မှုကသတင်းမီဒီယာသမားတွေကိုချင်းချောက်တဲ့အဆင့်တစ်ပကဘူးเนาะဒါအတင်းအမှန်ကိုဖြစ်နေတဲ့တိုင်းပြည်ရဲ့ဖြစ်နေတဲ့ပဂတိအခြေအနေကိုအတင်းသိခွင့်ရှိတဲ့နိုင်ငံသားအားလုံးရဲ့သတင်းသိခွင့်ကိုစံတာနှောက်ရှက်ပိတ်ပင်ချင်းချောက်လာရောက်တယ်ပြောကြတယ်လိုင်စင်ပိတ်သိမ်းခံရတဲ့သတင်းဌာနတွေကတော့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ပြည်သူတွေထိခိုက်နစ်နာရတာကိုဓာတ်ပုံဗီဒီယိုထောက်ထားတွေနဲ့သတင်းတင်ဆက်နေဆဲဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံသတင်းမီဒီယာကောင်စီကတော့သတင်းဌာနတွေသာမကနိုင်ငံတကာတန်ယုံတွေကပါသတင်းမီဒီယာဥပဒေကျင့်ဝတ်တွေဖောက်ဖျက်ပြီးသတင်းတွေထုတ်ပြန်နေတယ်လို့ဇွန်လ21ရက်နေ့ကကြေညာချက်ထုတ်ခဲ့ပါတယ်ဒီဆွဆွဲချက်နဲ့ပတ်သက်ပြီးသတင်းတွေကိုကြည့်တဲ့ပြည်သူတွေမှာသတင်းမှန်တာမမှန်တာတင့်တော်တာမတော်တာကိုချင့်ကျင်နိုင်တဲ့ဉာဏ်ရှိတဲ့အတွက်ပြည်သူတွေကအဆုံးဖြတ်ပေးနိုင်မှာဖြစ်တယ်လို့လိုင်စင်ပိတ်သိမ်းခံရတဲ့မီဇီမာသတင်းဌာနရဲ့တာဝန်ရှိသူကပြောပါတယ်စစ်ကောင်စီကဖွဲ့စည်းထားတဲ့သတင်းမီဒီယာကောင်စီဟာစစ်ကောင်စီပြန်ကြားရေးရဲ့တောက်တိုင်အဆင့်မဲ့ရှိတယ်လို့လည်းဆိုပါတယ်လို့ဟိုလိန်ညာစီခြင်းတို့လို့မလိန်ညာတဲ့ဟိုလိန်ညာမှာမဟုတ်ဘူးဆိုတဲ့ဟာအကိုကျင်းသိတဲ့အတွက်သူကမီဒီယာကိုခွဲကစားလိုက်တာပေါ့လေအဲ့ဒါလို့ပြောလို့ဟိုအပိတ်မခံဘဲနဲ့ဟိုအမှန်တရားအတွက်လုပ်နေတဲ့ဖွဲ့စည်းတယ်လည်းရှိပါတယ်ဒါပေမဲ့သူတို့လိုကတွက်တဲ့အခါမှာအင်ပက်ကိုတွက်တဲ့အဲယက်တိမှုကိုတွက်တဲ့သူတို့ ਨੇ alignment ဖြစ်တဲ့ဟာကိုဖြောက်ဖျက်ဖို့ကြိုးစားတယ်ဒါပါပဲမြန်မာပြည်တွင်းမှာသတင်းလုပ်ငန်းဆောင်ရွက်နေဆဲဖြစ်တဲ့သတင်းသမားတချို့ကတော့စစ်ကောင်စီရဲ့သတင်းမီဒီယာကောင်စီကိုအဖက်လုပ်စရာမလိုဘူးလို့လည်းဆိုပါတယ်စစ်ကောင်စီကခန့်အပ်တဲ့သတင်းမီဒီယာကောင်စီမှာပါဝင်တဲ့သူတွေဟာခင်းဆက်ဆက်စစ်တပ်ကိုမြှောက်ပြင်ပေးပြီးပြည်သူတွေဒုက္ခရောက်ချိန်မှာ
ခွင့်ရေးအတွက်နေရာဝင်ယူတဲ့သူတွေသာဖြစ်တယ်လို့ထောက်ပြပါတယ်ဒီလူတွေပြောတဲ့ဥပဒေကျင့်ဝတ်ဆိုတဲ့စကားတွေပေါ်မှာလည်းလေးစားစရာမရှိဘူးလို့ပြောပါတယ်စဉ်းစားစရာလည်းမလိုဘူးဒီစာရင်းစင်းကောင်းစီစဉ်းစားတယ်ပေါ့လေရှိစာရင်းတော့ဘယ်လိုပြောတယ်တဲ့အဲဒါလည်းအဲဆိုင်စရာဖတ်လို့စရာလည်းတန်ပါဘူးဖေဖော်ဝါရီလနေ့အနာသိန်းချိန်ကစပြီးစစ်ကောင်စီကသတင်းတောက်တွေကိုဖမ်းဆီးခဲ့ပြီး DPP ပါဝင်သတင်းဌာန၈ခုကိုသတင်းလုပ်ငန်းလုပ်ကင်ခွင့်ပိတ်သိမ်းခဲ့ပါတယ်။နိုင်ငံရေးကျင်းသားများကုညီဆောင်ရှောက်ရေးသင်းရဲ့ဇွန်လ3ရက်အထိစီရင်ရသတင်းသမား50ကျော်ဖမ်းဆီးတရားစွဲဆိုခံရပြီး DPP သတင်းတောက်3ဦးအပါအဝင်စုစုပေါင်း4ဦးထောင်ချခံထားရပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းမှာ NND လက်ထက်ကသတင်းမီဒီယာကောင်စီဝင်အားလုံးတာဝန်ကနေနှုတ်ထွက်ခဲ့တဲ့အတွက်စစ်ကောင်စီကသူတို့စိတ်ကြိုက်လူတွေနဲ့မီဒီယာကောင်စီအစ်စ်ကိုပြန်လည်ဖွဲ့စည်းထားပါတယ်။မီဒီယာကောင်စီတည်းရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ DPP ကဆက်သွယ်မေးမြန်းဖို့စ조사ပေးမယ်လဲတာဝန်ယူဖြေကြားမဲ့သူမရှိပါဘူးကျွန်တော်ဇင်ပေါ့ပါစကိုင်းမြို့ခြေဆိုင်ဇေယတိုင်းသတင်းတော်ဟောင်းစိုးပြေချင်တော်ကိုစစ်ကောင်စီတပ်တွေကဇူလ26ရက်နေ့ညနေပိုင်းကဖမ်းဆီးသွားပါတယ်ဘာကြောင့်ဖမ်းဆီးလဲဘယ်ကိုဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတာကတော့မသိသေးပါဘူးစိုးပြေချင်တော်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းသတင်းတော်အဖြစ်ကနေခိတ္တအနာယူနေစီလည်းဖြစ်ပါတယ်စကိုင်းမြို့မှာမနေ့ကတရက်ထဲဖမ်းဆီးခံရသူတော်တော်ရှိဖြစ်ပြီးအဲ့ဒီတွေကနှစ်ယောက်ကတော့သတင်းတော်တွေဖြစ်ကဇေယတိုင်းသတင်းဌာနနဲ့ဆက်ဆက်သူဖြစ်ကြပါတယ်။မနေ့ပိုင်းကလည်းဇေယတိုင်းသတင်းတော်ဖြစ်သူကိုဒီမြတ်ဟင်းကိုစစ်ကောင်စီဂျမ်းဖတ်တပ်တွေကအင်အားအများအပြားနဲ့နေမှာလာရောက်ဖမ်းဆီးခဲ့ပြီးဖုံးနဲ့ပစ္စည်းတချို့ကိုတင်းဆဲသွားခဲ့သေးတယ်လို့သိရပါတယ်။ကချင်ပြည်နယ်ဖားကံမြို့နယ်ဟောင်ပါကျေးရွာမှာဒီကနေ့မနက်ပိုင်းကဘုံနှလုံးပေါက်ခွဲခဲ့တယ်လို့သိရပါတယ်။ဟောင်ပါကျေးရွာအထက်တန်းကျောင်းနဲ့မြောက်ကျောင်းဖုံးကြီးကျောင်းဝင်းတွေကကျင်းလုံးကွက်တွေနားမှာမနက်6နာရီလောက်ကပေါက်ခွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စာတင်ကျောင်းနဲ့တလုံးပေါက်ပြီးတော့ဖုံးကြီးကျောင်းတွေကလုံးကွက်တွေထဲမှာတလုံးပေါက်ကျောင်းဒေသခံတွေကဆိုပါတယ်။ဘုံပေါက်ခွဲပြီးမိနစ်30လောက်ကြာမှာစစ်ကောင်စီရဲ့ဂျမ်ဖတ်လက်နက်ကတပ်တွေရောက်လာပြီးစစ်ဆေးတာတွေပြုလုပ်နေပါတယ်။ဘုံပေါက်ခွဲမှုနဲ့ပတ်သက်ပြီးကြည့်ကပြည့်စုံမှုရှိရှိဆိုတာတော့တိကျမသိရသေးပါဘူးခင်ဗျာ။ဆက်နာတင်းတော်ကိုကျေနပ်မှုမရှိလို့စီဒီအန်လုံးဆောင်နေတဲ့စကိုင်းတိုင်းအတွင်းကစက်ပြိုးရေးမွေးမြူနေဆက်မြောင်းဝန်ကြီးဌာနကတမဝိုင်းရမဦးစီးဌာနကဝန်ထမ်းတွေကိုအရင်ဆုံးကလက်ထက်ကထုတ်ချေးပေးထားတဲ့ကိုဗစ်ထင်းငွေ2လစာကိုစစ်ကောင်စီကပြန်လည်ပေးဆက်ဖို့ဖိအားပေးနေတယ်လို့အလုပ်ကထုတ်ပယ်ခံရတဲ့ဝန်ထမ်းတွေကပြောပါရယ်။COVID-19 ကြောင့်ချင်းဝင်နှလားစာကိုပြန်လည်ပြီးဆက်ဖို့မလိုကြောင်းမြန်မာညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါပေမဲ့လည်းအလုံးတော်ဝင်ပြက်ကွက်တယ်ဆိုတဲ့အကြောင်းပြချက်နဲ့စကားတိုင်းတွင်ကတမဝါရမဌာနကမြို့နယ်ဦးစီးမှုတွေပါဝင်ဝန်ထမ်းဦးကြီး80ကိုမေလ24ရက်နေ့ကဒုတိယညွှန်ကြားမှု EPP ထွန်းလက်မှတ်နဲ့ထုတ်ပြန်ထားတာဖြစ်ပြီးအမိန့်ကိုကျင့်သုံးမှုမရှိရင်လည်းထုတ်ပြန်တဲ့နေ့ကစလို့6လအတွင်းအထက်အဆင့်ဆင့်ကိုယူခံွင့်ရှိတယ်လို့ဆိုပါရခင်ဗျာ။စကိုင်းတိုင်းစလင်းကြီးမြို့နယ်နဲ့ရင်းမာပင်မြို့နယ်တို့ကကျေးရွာပေါင်းစုံတပိတ်စစ်ကြောင်းကိုကြာ9ရက်မြောက်နေ့အဖြစ်ရက်မပြတ်ချီတက်ခဲ့ကြပါတယ်။ဒီတပိတ်စစ်ကြောင်းကိုပြည်သူတွေယာနဲ့ချီပေါင်းဝင်ပြီးဆက်နာရှင်ကိုစန့်ကျင်ကြောင်းပြသခဲ့ကြတာပါ။တပိတ်စစ်ကြောင်းကဒီနေ့မှာတော့အနည်းအောင်တွေကိုစင်တူဝစ်စင်ခဲ့ကြပြီးလူဦးတော်လိုင်းအတွင်းကြာဆုံးခဲ့သူပိုပိုးချမ်းရဲ့အုပ်ဂူကိုလည်းတွားရောက်ချီတက်ကာရာပြုခဲ့ကြပါသေးတယ်ခင်ဗျာဘုံပြည်နယ်ပေါင်မြို့နယ်ကပြည်သူတွေဟာဇွန်လ29ရက်နေ့မနက်ပိုင်းမှာအာဏာသိမ်းစစ်ကောင်စီကိုကြောက်ကြားတပိတ်ပြုလုပ်ပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီနေ့ဆန္ဒထုတ်ဖော်ခဲ့တဲ့ပြည်သူတွေကတော့စစ်အာဏာရှင်တော်လှန်ရေးမှာပြည်သူတွေအနေနဲ့အားတင်းထားကြဖို့နဲ့ဖက်ဆစ်စစ်တပ်ကိုအမြင့်ပြတ်တဲ့အထိတိုက်ထုတ်တော်လှန်ကြဖို့တိုက်တွန်းခဲ့ပါတယ်ဒါပြင်ဆန္ဒရှင်တော်လှန်ရေးမှာပြည်သူတရလုံးတွမေးရေးပဲဆက်လက်တိုက်ပွဲဝင်ပြေးကြဖို့နဲ့တပိတ်ဆုံရင်တပုံထကြဖို့ထပ်မံတိုက်တွန်းနေကြပါတယ်။ဗောမင်းနယ်ကပြည်သူတွေဟာအာဏာသိမ်းစစ်ကောင်စီကိုလက်မခံနိုင်ကြောင်းတပိတ်မျိုးစုံပြုလုပ်ပြီးနေ့စဉ်ရက်ဆက်ဆန္ဒထုတ်ဖော်နေကြတာပါ။စစ်ကောင်စီကို ICC မှာတရားစွဲဆိုနိုင်ဖို့နိုင်ငံတကာက NUG အစိုးရကိုတရားဝင်ဆိုအပ်ပြအတိမတ်ပြူရေးကအရေးကြီးတယ်လို့နိုင်ငံရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောကပြောပါတယ်ထောက်အောင်ကပြပုတ်ထားပါခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကလူသားမျိုးနွယ်စုတွေကိုအကြမ်းဖက်တပ်ဖြတ်မှုတွေရာဇဝတ်မှုတွေ
ကျူးလွန်ခဲ့တဲ့အထောက်အထားတိတိကျကျကိုအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကပြုစုနေပြီးကျူးလွန်သူစစ်ကောင်းဆောင်တွေကိုအပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံး ICC မှာတရားစွဲဆိုနိုင်ရေးအတွက်စ조사နေပါတယ် ICC မှာတရားစွဲဆိုနိုင်မှုအတွက်မြန်မာနိုင်ငံအနေနဲ့ရောမသဘောတူစာချုပ်ကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံမဟုတ်တာကြောင့်တိုက်ရိုက်တရားစွဲဆိုလို့မရပါဘူးဒါကြောင့်နိုင်ငံတကာကလူမှုထောက်ခံတဲ့အမျိုးသားညီညွတ်ရေးအစိုးရကိုမြန်မာနိုင်ငံရဲ့အစိုးရအဖြစ်အတိမတ်ပြုရေးကအရေးကြီးတာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးကပြောဆိုပါတယ် Rule Statute ကိုလက်မှတ်ထိုးထားမှသာလေကျွန်တော်တို့ ICC ကို direct ဒီနိုင်ငံနေတဲ့တာဝန်ခံပြီးတော့တင်လို့ရမှာဖြစ်တဲ့အတွက်ကြောင့် Rule Statute ကိုလက်မှတ်ထိုးနိုင်ဖို့အခြေအနေတွေကိုကျွန်တော်တို့ရှာဖွေနေပါဗါတယ်အဲ့တော့ဒီဟိုရှေ့နေဖွဲ့တွေနဲ့လည်းတကယ်ကြွကျင်နားတဲ့လူတွေနဲ့လည်းတိုင်ပင်နေပါတယ်အဲ့တော့တိုင်ပင်ပြီးတဲ့အခါကျတော့ကျွန်တော်တို့အခုဒီ Rome Statute ကတော့ကျွန်တော်လက်မှတ်ထိုးမှဖြစ်ကျွန်တော်တို့ကိုယ်နဲ့လက်မှတ်ထိုးမှဖြစ်မှဆိုတော့ကျွန်တော်လက်မှတ်ထိုးဖို့ဆိုလို့ရှိရင်လည်းတစ်ပတ်ကကျတော့ဒါဟိုကျွန်တော်တို့ရဲ့ဒီအစိုးရဟိုတရားအနေနဲ့ပေါ့နော်ဒါ legitimacy ရတဲ့တော်ပြီးတော့တက်ဆိုင်တာပေါ့အဲ့တော့အဲ့ဒါတွေကလည်းအခုကျွန်တော်လည်းဟိုစောစောရှင်းပြထားသလိုပေါ့ဒီကမ္ဘာကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ကမ္ဘာကုလသမဂ္ဂနဲ့ဆက်နွယ်တဲ့အဖွဲ့အစည်းတွေအားလုံးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကကျွန်တော်တို့ရဲ့ဟိုတရားဝင်အစိုးရတရားဖြစ်မှုပေါ့ဒါအပေါ်မှာမူတည်နေတဲ့ခါကျတော့ဟိုအခုလာမဲ့ General Assembly ဘကုလသမဂ္ဂအထွေထွေညီလာခံမှာဒါဟိုအဆုံးဖြတ်ပေးမယ့်အနေအထားတွေရှိတယ်။အဲ့တော့ကျွန်တော်တို့ကဒီအထွေထွေညီလာခံမှာတရားဝင်အစိုးရတရားနေတဲ့သိမှတ်ပြုမှုရပြီဖြစ်ဆိုလို့ရှိရင်တော့တော်တော်အဆင်ပြေသွားပြီ။အဲ့ကြရင်တော့ကျွန်တော်တို့ကဒီနိုင်ငံကိုကိုစားပြုပြီးတော့ဒီကုလသမဂ္ဂနဲ့သက်ဆိုင်တဲ့ဒီအဖွဲ့အစည်းတွေမှာရောနောက်က ICC လို့ဟိုအဖွဲ့အစည်းတွေမှာကျွန်တော်တို့ဒါလက်မှတ်တွေရေးထိုးသွားနိုင်မှာဖြစ်ပါတယ်။အဲ့ဒီလိုရေးထိုးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကလောကကံနဲ့ပို့ပြီးတော့လွယ်ကူဟိုလျှင်မြန်သွားမယ်။အခုလောလောဆယ်တော့ကျွန်တော်တို့ပြင်ဆင်တဲ့လူတွေကိုဒီကထားပြီးလုပ်ရတာပေါ့နော်။အာဏာသိမ်းပြီးချိန်ကစပြီးစစ်ကောင်စီကပြည်သူတွေပေါ်အကြမ်းဖက်တပ်ဖြတ်ထားတဲ့အထောက်အထား35,000ကျော်ရရှိထားပြီးဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရပြောရေးဆိုခွင့်ရှိသူဒေါက်တာဆာဆာကပြောဆိုခဲ့ပါတယ်။အဲ့ဒီထဲမှာပြည်သူ915ယောက်ကိုရက်ဆက်စွာတပ်ဖြတ်ထားတဲ့အထောက်အထားတွေပါသလိုကလေး90နှစ်ယောက်ကိုလည်းစစ်ကောင်စီကရက်ဆက်စွာတပ်ဖြတ်ထားတဲ့အထောက်အထားတွေလည်းပါပါတယ်လူ915ယောက်အတခါနာကတော့ဘက်တော့အကောင်မှလက်ခံနိုင်မှာမဟုတ်မြန်ပြည်သူလူတွေလက်ခံနိုင်မဟုတ်ဒါကိုလုတ်တဲ့ကျွန်းလွန်တဲ့လူကိုတော့ကျွန်တော်ကအချို့တက်မှာထည့်ရမှာသူတို့ကမိအောင်လိုက်ကတကယ်သားဆိုအချို့တက်မှာနေရမှာအချို့တက်မှာနေမဲ့လူကအပြီးမှနေပြီးတော့လူကိုတတ်နေတာဒါကအဲ့လိုဖြစ်နေတယ်မြန်မာနိုင်ငံဒါကြောင့်မလို့ကျွန်တော်အနေနဲ့နံပါတ်1ဟုတ်ပြီ ICC မှာဒါကိုကျွန်တော်ကဆောင်ရွက်နိုင်ဖို့ရအတွက်နိုင်ငံတကာဥပဒေချွတ်ချီတူတူနဲ့ကျွန်တော်အမြန်လုပ်နေပါတယ်ဒါနိုင်ငံတကာဥပဒေအဖွဲ့စည်းနဲ့ကျွန်တော်ပက်စာပေးပြီးတော့ငှားထားပါတယ်ဒါတွေအလုပ်လုပ်နိုင်ဖို့ရအတွက်နောက်ွယ်မှာကျွန်တော်အဖွဲ့စည်းတွေဒုက္ခလေးခုလောက်ကဒီ evidence ကို collect တဲ့အချိန်မှာကျွန်တော်အတွက်ကိုလုပ်ပြနေတယ်ဆိုတာကိုကျွန်တော်ဖော်ပြလို့ပါတယ်အဖွဲ့အစည်းရဲ့နာမည်အလုပ်ကိုတော့ကျွန်တော်လူချိုကြီးကြောက်ကျွန်တော်ဖော်ပြလို့မရပါဘူးပြီးတော့ဒုတိယအချက်အနေနဲ့ကတော့မြန်မာနိုင်ငံမှာဒီလိုရက်ဆက်မှုတွေဟာတော့မရှိတော့အောင်အတားကျွန်တော်လုပ်ချင်တယ်ဒါကာကွယ်ရတော့မှာအမျိုးသားညီညွတ်ရေးအစိုးရကစစ်ကောင်စီကို ICC မှာတရားစွဲဆိုတဲ့အခါမှာညှင်းဆိုလို့မရတဲ့လူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုတွေအပါအဝင်လူမျိုးရုံးတပ်ဖြတ်မှုစစ်ရာဇဝတ်မှုတွေနဲ့တရားစွဲဆိုဖို့ဆောင်ရွက်နေတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်မှာကိုဗစ် -19 ကူးစက်ခံမှုမြင့်မားလာတာကြောင့်လာရှုမြို့နယ်တွင်မှာနေထိုင်တဲ့ပြည်သူတွေအနေနဲ့ဇူလ29ရက်နေ့မနက်4နာရီကစပြီးကိုယ့်အိမ်မှာပဲနေထိုင်ရေး stay at home အစီအစဉ်စတင်ကြောင်းကျွန်မနဲ့အားစားဝန်ကြီးဌာနကဇူလ26ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်အစိုးရဌာနအဖွဲ့အစည်းတွေကုမ္ပဏီဆက်ယုံအလုံးယုံဝန်ထမ်းတွေကအပါမဖြစ်မနေဈေးဝယ်ဖို့တိုင်လင်းတူဦးပဲတွားရဖို့ဈေးုံဈေးကန်းတွားရဖို့ရှိရင်လည်းတိုင်ကိုနှစ်ဦးပဲတွားရဖို့အိမ်ပြင်ထွက်ရင်ပြဿနာခေါင်းစည်းမတ်စတပ်ကိုစရော်တွေလိုက်နာဖို့ကြေညာချက်ထင်းမှာပါပါတယ်။တမက်လူဦးရေထက်ကျော်လွန်ပြီးတွားလာရင်လည်းဒီဈေးဥတွေရရေးမှာဖြစ်ကြောင်းပါဝင်ပါတယ်။လာရှုမှာဂျွန်လ6ရက်နေ့ကနေ26ရက်နေ့ထိပိုးတွေ့လူနာ328ဦးဈေးုံကဆင်းလာတော့56ဦးတည်ဆုံးသူကတော့9ဦးထိရှိလာကြောင်း COVID Operation Team ကသိရပါတယ်ခင်ဗျာ။မကွေးတိုင်းကံကောက်ခဲမှာကိုဗစ် -19 ကူးစက်ခံရသူ112ယောက်ရှိပြီးတော့3ယောက်သေဆုံးတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဌာနကထုတ်ပြန်ကြေညာပါတယ်။ကံကောက်ခဲအတွင်းမှာမျိုးသား43ယောက်နဲ့မျိုးသမီး68ယောက်ရောဂါကူးစက်ခံပြီးတော့ခရိုင်အတွင်းကဆေးရုံတွေမှာ99ယောက်ဆေးရုံ1ယောက်ကုသတွေကဆေးရုံကဆင်းတဲ့လူနာ10ယောက်နဲ့သေဆုံးတဲ့သူ3ယောက်ရှိတယ်လို့ထုတ်ပြန်ကြေ
ကျွန်မပါရှိပါတယ်။ကိုဗစ်-19ရောဂါဖြစ်ရှိခဲ့တဲ့လူနာတွေကတော့ကန်ကောင်းမြို့ပေါ်ရပ်ကွက်နှစ်ခုပါဝင်ကြေးဝဆန်အားရုံနဲ့ခီလင်းမြို့နယ်တွေကကြေးဝတော်မှာဖြစ်ရှိခဲ့တာပါ။ဒီဆုံးတဲ့လူနာတွေကတော့ကန်ကောင်းမြို့နယ်အန်တာရီကြေးဝကမြို့သားနှစ်ယောက်နဲ့ဝိလေကြေးဝကမြို့သားတယောက်ဖြစ်တယ်လို့သိရပါတယ်။စကိုင်းနဲ့ကလေးမြို့မှာဂျော်လာ၂၆နှစ်ကကိုဗစ်-19ကိုဗစ်ဆန်နာ
ပြတိုက်ကနေခုံချပြီးတေဆုံးသွားတာလို့အစုဆန္ဒပြိုက်တာလောက်ကနေသူဒူလာဆိုပါတယ်ပြည်မျိုးစေယုံစီရင်တွေရတော့ဇူလာ22ရက်နေ့ထိပိုကူဆက်ခံရပြီးတေဆုံးသူ30ရှိပြီးရောဂါကူးဆက်ခံရသူကတော့9000ဆက်နှစ်ယောက်ရှိကြောင်းသိရပါတယ်ရာဝီတိုင်းပတိမျိုးနဲ့ချွတောင်ရန်ကမ်းခြေနားမှာဒီနေ့မနက်ပိုင်းကကမ်းတင်နေတဲ့ဇပိုင်းနှကောင်ကိုပင်လယ်ထဲပြန်လွတ်ပေးခဲ့တယ်လို့သိရပါတယ်ချွတောင်ရန်မျ
data ganuga tu si ke laba. Data ganuga tawon si duri go sa do ke lo. Data anawan ocho yi pwene alungan tana ga tawon si duri la jibi. Mune si na yi li zang amni ma. Si le pian lo bi ke la. Pi bae. Gana de ne lepain ri ha. Dekonga lea chokwi telama si bi. Na dekonga ro. Lea chokwi ne. Tong lama si ga. Turu go sa li ne ten saong bi. Pian le jine pain go. Tawi pian lo bi ke lo. Tawon si duri ga pi bae. Pigane setting bala bangale, Chanda Gandima, the bank Gandina, Sigalu, Tawan Siduiga, Pinle, Jinna Pine, Pianlo, Pigi Yava, the Ekna. You will young in the night, no sooner than you will disappear if you buy it, Jerome Jinaba, along to the Magna.